မိသားအိမ်ရဲ့အားသာချက်ကကိုလိုချင်တဲ့ပုံကိုပုံသွင်းနိုင်ခြင်းပါပဲ။ကိုလိုသလိုမောမှန်ပြင်ဆင်လို့ရပါတယ်။အိမ်မှာပရင်ပေါက်ဘောင်ကဒေါန်စွန်သိတ်ချွန်နေတယ်ဆိုရင်ဒီလိုဖဲ့လိုက်လို့ရပါတယ်။ဓမ္မအဟောင်းပဲဖြစ်ဖြစ်တစ်ခုခုနဲ့ဖြစ်ဖြစ်ပုံသွင်းလိုက်ပါ။ဘောင်ကိုအနာခုံခုံလေးဖြစ်သွားအောင်ကိုလိုချင်တဲ့ပုံရအောင်လုပ်ပါမယ်။နိုင်ငံတွေရဲ့ကြန့်ခိုင်မှုနဲ့ပတ်သက်ပြီးတော့တချို့ကဘလောက်အထိပုံသွင်းလို့ရမလဲတူးဆွလို့ရမလားလို့မေးကြပါတယ်တကယ်တော့မြေသားအိမ်ဆိုတာဟာအပေါ်မှာနောက်တစ်ထပ်ထပ်ပြီးတင်မယ်အိမ်ခေါင်းမိုးတက်မယ်ဆိုရင်လည်းရပါတယ်အင်မတန်ခိုင်ခတ်ပါတယ်မယုံကြည်နိုင်လောက်အောင်ကိုခိုင်ခတ်ပါတယ်မိတ်ဆွေတို့ယူဆထားတာထက်ပိုပြီးတော့ကြန့်ခိုင်ပါတယ်ကြိုက်သလိုပြင်ဆင်လို့ထွင်းလို့ရပါတယ်ပျက်စီးမသွားပါဘူးပြိုကျမသွားပါဘူးဘာဖြစ်လို့လဲဆိုတော့ဒီနိုင်ရန်ဆောက်ထားပုံကချိတ်ဆက်မှုအားကောင်းတယ်နိုင်ရန်အတွက်ကျွန်တော်တို့အုတ်စီအုတ်တက်တဲ့အခါမှာအုတ်ချက်တိုင်းကိုရှက်ထိုးပြီးစီထားပြီးသားဖြစ်တာကြောင့်အလေးချိန်ကိုကောင်းကောင်းခံနိုင်ရင်ရှိပါပဲချိတ်ဆက်အားကောင်းပါတယ်ဒါကြောင့်ခက်ကြမ်းကြမ်းလေးတူးလို့ရတယ်တော်တော်လေးချဲ့ဖို့လိုတယ်ဆိုရင်တော့ခက်ကြဲကြဲလေးထိုးခွဲလိုက်လို့ရပါတယ်။နိုင်ရန်ကိုကြိုက်တယ်လို့လုပ်လို့ရပါတယ်။ဒီနေရာကိုကြည့်ပါကျွန်တော်ခက်ကြမ်းကြမ်းလေးတူးလိုက်ပေမဲ့မရပါဘူး။တော်တော်ခိုင်းပါလေ။တချို့ကပြောတယ်မြေသားအိမ်ဆောက်မယ်ဆိုရင်တခိုးကအိမ်ထဲကိုလွယ်လွယ်လေးဖောက်ဖင်းပြီးဝင်သွားလိမ့်မယ်ပေါ့လေ။သူတို့တွေကတန်ချောင်းတွေတန်တိုင်တွေတန်လျင်းနေယူလာပြီးအိမ်ထဲကိုအလွယ်တကူဖောက်ဝင်သွားလိမ့်မယ်လို့ဆိုကြတယ်တကယ်တမ်းကျတော့ပရင်းပေါက်နဲ့တကားကိုဖျက်တော့ကိုဖျက်ပြီးဝင်တာကဒီလိုတူးဆွဖြိုချပြီးဝင်တာထက်ပိုပြီးပြေပါလိမ့်မယ ဘရင်းပေါက်ဒါမှမဟုတ်တကားကြီးပေါင်ကိုနောက်မှတက်တာပဲဖြစ်ဖြစ်အစားထိုးတက်စင်တာပဲဖြစ်ဖြစ်အဲ့ဒီကြီးပေါင်ထက်ပိုပြီးကျဲအောင်ထွင်းရတာပါပဲကြီးပေါင်ရဲ့ဟိုဘက်ဒီဘက်အနည်းဆုံး၄လက်မှတော့ကျဲအောင်ထွင်းရမှာပါဒါမှတက်စင်ရလွယ်ကူမှာပါလူတဲ့အနေထားရအောင်ဖဲ့ပြီးချက်ပြီးရင်ကြီးပေါင်ကိုအလွယ်တကူထည့်သွင်းချိန်ဆလို့ရပါပြီလောက်ရမယ်နောက်တစ်ဆင့်ကတော့ရှုံကိုကောက်ရိုးနဲ့ရောဖို့ပါကောက်ရိုးထဲဖို့အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ရှုံတစ်မျိုးတည်းပဲထည့်မယ်ဆိုရင်ပရင်းပေါက်ကြီးပေါင်ကရှုံနဲ့အလွယ်တကူနှိမ့်ဝင်သွားပါလိမ့်မယ်ကောက်ရိုးထည့်ထားမယ်ဆိုရင်တော့ကြီးပေါင်ကိုကိုလိုချင်တဲ့အနေထားရောက်အောင်ထိန်းရလွယ်ကူမှာဖြစ်ပါတယ်ဒါကြောင့်ရှုံနဲ့ကောက်ရိုးအရင်ထည့်ပါထည့်ပြီးရင်အဲ့ဒီပေါ်မှာကြီးပေါင်တင်ပါတင်ပြီးရင်အနိုင်အမြင့်စစ်ဆေးပါတစ်ဖက်ဖက်ကတော်တော်လေးမြင့်တက်နေရင်ညီသွားအောင်လို့အဲ့ဒီမြင့်နေတဲ့ဘက်ကိုတူနဲ့ထူချပါနောက်ထပ်နီနံတစ်ခုကတော့နှိမ့်တဲ့ဘက်ကိုမြင့်တက်လာအောင်လှုပ်လိုက်ပါနောက်တစ်ခုကကြီးပေါင်ကတဲတဲမမဖြစ်မဖြစ်တိုင်းတာရပါမယ်90ဒီဂရီတဲ့မှန်နေရပါမယ်ဒါမှအလေးချိန်ကိုပို့ပြီးတော့တောင့်ခံနိုင်တဲ့ကြီးပေါင်ဖြစ်မှာပါဒါမှကြီးပေါင်ကိုငြိမ်သွားအောင်ထိန်းနိုင်မှာဖြစ်ပါတယ်နောက်တစ်ဆင့်ကတော့နိုင်ရန်နဲ့ကြီးပေါင်ကြားထဲဟနေတဲ့နေရာကိုဖြည့်ဖို့ပါကျွန်တော်တို့ရှင်နဲ့ကောက်ယူရောထားတာကိုပဲသုံးပါမယ်တခါတလေတော့ကျွန်တော်တို့ကောက်ရိုးလုံလုံလောက်လောက်မထည့်ဘူးဆိုရင်နိုင်ရန်ကအက်သွားတာပါလေကောက်ရိုးနဲ့နေရင်ကောက်ရိုးဖြေပါမယ်တချို့နေရာမှာတော်တော်လေးဟနေတတ်ပါလေဒါဆိုရင်အုတ်ခဲကျိုးတွေကြောက်တုံးတွေရှင်တုံးအပိုင်းစာတွေစသဖြင့်တစ်ခုခုကောက်ထည့်နိုင်ဖြေနိုင်ပါတယ်
Dilo phi me so yin nan yang ga chao myan da lo ji bang ga le po bi mye da ba le da jaw ji kaung ne ha lai sha ma ni be ko won jin ma chi da go be tou ma plaster kai mi bi so yin a the ga ha go myin ya lo ma mho ba bu ke da ga ro chan lo da rain mao ji bang da ga bao ji bang tat sen ne ni lan ma be tat sen ya la lwe ba le လုပ်ရတာလွယ်ပါတယ်နန်းရံကိုပလတ်စတာကင်မယ်ရက်ပိုင်းတော့အချောက်ခံမယ်ချောက်သွားပြီဆိုရင်နန်းရံပေါ်ဆေးတုပ်အယောင်ချဲလို့ရပါပြီဆေးတုပ်ပြီးရင်တော့အိမ်ကအသက်အတိုင်းဖြစ်သွားမှာပါဒီသားအိမ်ကလုံးဆောက်ရတာအင်မတန်ပျော်ဖို့ကောင်းပါတယ်ရှင်တွေနဲ့ကစားရင်းနဲ့အိမ်တစ်လုံးရသွားတဲ့သဘောပါပဲစပီးဆော့မယ်ဆိုတာနဲ့မားတယ်မှန်တယ်ဆိုတာမရှိပါဘူးကိုကြိုက်တယ်မကြိုက်ဘူးဆိုတာပဲရှိပါတယ်မကြိုက်ဘူးစိတ်တိုင်းမကြဘူးဆိုရင်ပြောင်းလဲလို့ရပါတယ်အိမ်ကိုအမြဲတမ်းပြင်လို့ရပါတယ်ပရင်းပေါက်ကိုဒီဘက်ကနေဟိုဘက်နိုင်ရန်ပြောင်းလိုက်လို့ရပါတယ်ပရင်းပေါက်နေရာကိုရှင်နဲ့ပြေးလိုက်လို့လည်းရပါတယ်ပြိုကျသွားမလားဆိုပြီးစိတ်ပူနေကြရမလို့ပါဘူးနိုင်ရန်ကိုကြိုက်တဲ့နေရာအလွယ်တကူတူးလိုက်ဖြိုချလိုက်လို့ရတယ်မိသားအိမ်ကအင်မတန်ခိုင်ခံ့ပါတယ်တာရှိခံ့ပါတယ်တစ်ခါတလေပရင်းမောက်ပေါင်ကိုချစားသွားလို့တူးထုတ်ပြီးအစ်စ်ထက်ပလတ်စတာပြန်ကိုင်းဆေးထက်တုပ်လိုက်ရင်အိမ်ကအစ်စ်အတိုင်းပြန်ဖြစ်သွားပါတယ်မိသားအိမ်ဆောက်ထားသူတချို့ကအင်္ဂုဘလို့ပြုပြင်ရမယ်ဆိုတာကိုမသိတော့အင်္ဂုဖြိုချပြီးတိုက်အိမ်ဆောက်ကြပါလေစိတ်မကောင်းစရာပါပဲတကယ်ဆိုရင်မိသားအင်္ဂုပြင်ဆင်ရတာအင်မတန်လွဲကူပါတယ်ကိုလူအပ်တယ်လို့ပြောင်းလဲလို့ရပါတယ်မိသားအင်ဆိုတာတခြားအင်အမျိုးအစားတွေထက်ပိုပြီးပြုပြင်ရလွဲကူပါတယ်ဘယ်သူမှမဆိုပြုပြင်လို့ရပါတယ်ပြောစရာလဲကောင်းတယ်အကုန်ကြလဲနေပါတယ်မများပါဘူးဒါဟာတကယ်ကိုစိတ်တိုင်းကြလွတ်လွတ်လပ်လပ်လုပ်လို့ရတဲ့အလုပ်ဖြစ်တယ်